ဘယ်လိုမှလိုက်ကြတော့ရှင်ပြောဦးနာသေးဘက်ကလာပါလိမ့်မလဲလို့နှစ်ခုဝါလက်တင်တွေ့ကြပါဆိုတော့မှလိုက်တယ်နော်ဦးနာသေးဘက်ကလာပါလိမ့်မလဲလို့တွေ့ပြောင်းတွေ့ပါနော်ဘယ်လိုကြောင့်ဒီဆရာဘုန်းကြီးကတွေ့ခိုင်းပါလိမ့်ခရီးကတွေ့ခိုင်းပါလိမ့်မလဲလို့မေးတဲ့ခါကြတော့ရှင်ပြင်သစ္စာမသိဘဲနေမှာဆိုလို့မေးရပါသည်လို့မှတ်ရတယ်နော် သစ္စာမသိရင်သံဃာရှိတဲ့သစ္စာသိမှသံဃာပြတ်တယ်ဆိုတော့ဒါသေးသေးချာချာမှပြီးသားတဲ့ခါကျတော့ဒီလိုပฏิရောမပြောင်းပြန်ပြန်မေးမှသာရင်သစ္စာကလည်းရှင်းရှင်းလင်းလင်းဘုံဝင်ကြီးပေါ်လာတော့တယ်ဆိုတာမှတ်ထားရမယ်အဲ့ဒါဒီကဓမ္မရဲ့ယခုဘုရားနာဘုရားတေဖို့အရှင်သင်ရှိပြီးတဲ့ခန္ဓာကြီးရထားကြနော် ဩနာသေးဆိုတဲ့ခန္ဓာကြီးအရှင်သင်ရမှာကြရဘူး။အဲ့ဒီဩနာသေးဆိုတဲ့ရှင်သင်ခန္ဓာကြီးရတရားဓမ္မလို့ကြည့်တဲ့အချိန်နဲ့ဩဒီဩနာသေးကတို့မလွဲပါမရှောင်တာတွေ့ရမှာပဲ။ရှောင်တာတဲ့လမ်းမြဲရှိလေသေးတာမရှောင်တာတဲ့လမ်းပဲလားဆိုတာနှစ်ချက်တွေ့ရမယ်။ဩနာသေးဆိုတာရှောင်တာတဲ့လမ်းကရောက်တာပဲ။မရှောင်တာတဲ့လမ်းလားဆိုတော့ဆိုတာနှစ်ချက်တွေ့ရမယ်နော်။ ဘုနာသေးဆိုတာရှောင်းတာရှောင်းကြားလို့ဖြစ်တဲ့လမ်းလားဘုမဟုတ်အာဒါထုံရံလမ်းလားလို့ဒီလိုနှစ်ချက်တွေးကြည့်တယ်မနော်နှစ်ချက်တွေးကြည့်တဲ့အခါကျတော့ခွင်းတို့ဓမ္မတွေပေါ်လာပါလိမ့်မယ်ဆိုတာမှတ်လိုက်စမ်းပါဘုနာသေးဓမ္မတို့ဘယ်ကလာတော့လို့ကိုယ့်အကိုတွေးကြပါနော်ကိုယ့်အကိုတွေးကြတဲ့အခါကျတော့ခွင်းမင်းလေးက ကိုယ့်အကိုသုံးသက်ကြပါလို့ခရီးကသမဏသနာသုတ်နိဒနာဘုရားကသံယုတ်ပါဠိတော်ကြီးမှာဟောထားတော့ဩနာသေးဒီကားလို့သင်္ဍဃာဓမ္မကိုဘယ်ကလာတော့ကိုယ့်ပါပြီတဲ့ဩခန္ဓာငါးပါးရှိလို့ဩနာသေးလာတာပဲဒီဘက်ကဩနာသေးဒီဩနာသေးဒီကားလို့ဆိုရင်ခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးသွားရလမ်းခေးပြောင်းကြီးဆိုတာမှတ်လိုက်တာပါ ခန္ဓာကြီးရဲ့ပုဂ္ဂိုလ်ကြီးသွားရလမ်းကြီးပြောင်းကြီးဆိုတာမှတ်ထားလိုက်တာရောဒါဖြင့်ဓမ္မတို့ဒီနေရာမှာခန္ဓာကြီးကားလို့ဆိုလို့ရှိရင်ဖြင့်ဒီဘက်ခန္ဓာဝေနကံတော့သင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ခန္ဓာငါးပါးရှိဟောဒီခန္ဓာငါးပါးရှိနေလို့ရှိရင်ဖြင့်ဘာတွေများပေါက်ပွားပြီလာမတုံးလို့မဲတဲ့ခါကျတော့ခန္ဓာငါးပါးတွေကအိုမှုနာမှုသိမှုပေါက်ပွားလာ အနာရေဘာလဲနော်ပေါ့ကွာလာရမလဲအိုးနာမှုသိမှုတွေပေါ့ကွာလာတယ်မယ်ဆိုတာဘုန်းကြီးဓမ္မတွေရှင်းပြပါရောမနော်ဩော်ဒါကြဒီခန္ဓာရှိကောင်းသလားမရှိကောင်းဘူးလားဆိုတဲ့ဥစ္စာယခုချိန်ကစပြီးတွေးလိုက်လို့ရှင်းရင်အဲခန္ဓာမရှိရင်ကောင်းတယ်ဒါကဓမ္မတွေဘယ်လိုပြောမိရဩော်ခန္ဓာမရှိရင်ကောင်းတယ်ဆိုတဲ့ဥစ္စာပေါ်လာ ဘာကြောင့်လုံးဆိုလို့ရှိရင်ခန္ဓာကိုယ်ရှိလို့ဩနာသေးလာပါလေခန္ဓာကိုယ်ရှိလို့ဘာပါလေအဲဒီဩနာသေးကဘယ်ကမြညံ့ညောင်းပြီးပေါက်ပြီးတကယ်လားလာပါလေမလဲလို့ဘေးရောဓမ္မတွေမှန်မှန်ကန်ကန်နဲ့သစ္စာဉာဏ်နဲ့တွေ့လိုက်တဲ့အခါကျတော့ခန္ဓာကပေါက်ပွားလာတာဒါဖြင့်ဒီခန္ဓာကြီးကားလို့ရှိရင်ဓမ္မကဘယ်ခန္ဓာရရဩနာသေးဆိုတဲ့အသီးပွင့်တွေပဲ ထုံးလာမှာပဲပေါက်ပွားလာမှာပဲဆိုတော့ညှင်းမှုလိုသေးလားအင်းခန္ဓာရှိရင်ပါရိညာထုံးလာပေါက်ပွားလာပါမယ်အင်းဒါရင်ဘုန်းကြီးတရားဓမ္မတွေမှာခန္ဓာစုတောင်းမိတဲ့အတွက်ခန္ဓာရအောင်ကြိုးစားမိတဲ့အတွက်ဩနာသေးနဲ့ပြန်မကွဲနိုင်မခွာရဖြစ်ပြီးဒီကလာမကြိုက်ကြခြင်းနဲ့တွေ့ရတော့မယ်ဩနာသေးဆိုတာကြိုက်ရလားမကြိုက်ရလားမကြိုက်ရဖြစ်ဆိုတာသိကြလား အဲ့တော့သူ့မကြိုက်တာဒီဘုန်းကြီးတို့ကအပြစ်မဆိုပါဘူးလို့သူကတော့ရောက်မှခင်ဗျားတို့ကမကြိုက်တာသူ့ရေတော်မြစ်ကဘယ်ကလာတော့ဆိုတာတွေးလိုက်တော့မှခန္ဓာငါးပါးကလာတာမှန်ပါဗျာဒါကဓမ္မတို့ဩနာသေးပဲကလာပါလိမ့်ဒါဖြင့်ခန္ဓာငါးပါးကိုရကျင်တဲ့ပုဂ္ဂိုလ်ကဩနာသေးစုတော်ပြည့်ကျင်လို့မှန်ပါဗျာခန္ဓာငါးပါးရကျင်တဲ့ပုဂ္ဂိုလ်များ ဩနာသေးစုတော်ပြည့်ကျင်လို့ဆိုတာလူပြေရပါလို့ဩနာသေးနဲ့အတူနေရပါလို့
Nabiya Valeri Seno. Yamaviya Valeri Seno. Dharganyaruvele, Lubya Nabiya Jinjin Khanzaiwe Suro. Ugnadiri Jinjin Duyaiwe Sura Ribe Yom Yom. Dabin Kamiyaru Yamara Bumbobya. Kuna Yang Mawalim Lelu, Lubya Sharoma. Dharganyaru, Mawalim Lelu, Chau Yang Mawalim. Uralem. Sarabhi dukha desa, vyari bhi dukha desa, maranam bhi dukha desa, suro. Ti dukha desa, dongyaku, dhagaramariya madhiro, khanda sudami lai. Ti desa ava madhiro, varam, khanda sudami lai kya. Kujun neva. Dhagaramariya, khanda sudami lai kya, vana jela. Suna dina diya, dhagavaya. Oh, ngaru alway chori, then lomi bolu, suru jen lwaba. Lukana diya vali, nakana diya vali, suru. Una dine makwa makwaya valu ii. Dime yab jau. Oh, kamiyaru vali, kakua gu bada tema, che yama dana, yu sura madidaga, donare. Lukana diya vali, suru. Una dine makwa makwaya pia valu ii. Nakana diya vali, suru. Yamakana viya vali suro. Oh, naukhin parama, nukhe machele kwane, no? Vena yamu suro, di, lukana viya vali sura paku ha, vahu madilo, rungu mere khachara, unade dukha desa madi. Mimi kanda jile. Mimi kanda jile dukha desa madi. Boja. Kade vahu madi dada. เดี๋ยวเราไม่อะไรเหมือนกันมาเดี๋ยวเราขอเรื่องการตั้งคิดดีนะเป็นสุภาษณ์นักขันดาบีจุกขาฮะจุกขาเดี๋ยวสาวกว่ามันก็นั่งอาบายยาเป็นเมียเขาจะไปเรียกกันคุณรู้ว่าจุกขาเดี๋ยวสาวเลยรู้ว่าอยากไปรู้อีกเสียกันคุณรู้ว่าไม่ไม่ไปรู้จักกันเสียกันเดี๋ยวเราไม่รู้ว่าจะได้ไปแบบเมียคุณล่ะ วันนี้ได้เช่นนู้นได้กาล่ะลูกไม่ได้ขายจานมาได้เช่นนู้นได้กาหัวกวาดูกูยังเนี่ยมาดูสามมาดีลูกได้ไม่ยังจูบมาเลยไปลูกสู้จ้าบ้าวกูยังเนี่ยดูสามมาดีลูกได้ไม่ยังจูบลูกเช่นนี้ดูสามมาดีเลยกวาดเองมาเช่นขนาดยาวไปลูกอีดีลาจะมาไปแต่ชาลาจะชิดเลยอะไรอย่างเงี้ยลูก เดี๋ยวจะเปลี่ยนตั้งแต่เจ็บไปเลยไม่สุดเลยที่ไปหาเชื่อมบ่ไปเลยไม่เชื่อเลยเดี๋ยวจะเปลี่ยนตั้งแต่เจ็บไปเลยไม่ได้ยังดีเดียวมาเปลี่ยนเดี๋ยวจะดีกันทั้งเรื่องสุดเลยว่าเปลี่ยนไปเชื่อมาพูดยาวอีเรื่อยๆจะเปลี่ยนนี่เลยลูกสิเชื่อสุดเลยเชื่อจะบ้านน้องใครก็เป็นการมาลูกคนนั้นเปลี่ยนก็ลาวาเลยก็เป็นการงานว่า ยาลูกก้องลูกก้องว่าจะมาลูกก้องมาเลยเดี๋ยวเรามาลูกก้องเดี๋ยวจะมาเลยก็ว่าเองก็มองเองยิ่งดีบล่ะขณะงาว่าบาดเดชะลูกก้องเดชะยี่ก็บาดเนี่ยยังยังบอกเด็ดเดชสุราบดีบล่ะบาดเนี่ยยังยังบอกไปแล้วเป็นที่กวนเด็กอะไรมาเลยกูเดียร์นานนี่จ้าเลยยกย้ายเลยแล้วไม่มาเลยแล้วลูกไม่มาพี่จ้า นั่งเอาว่าบาดยาเลยบาดเลยทุกข์ก็เดชะเดียร์เองเชื่อกูรู้เรื่องเลยเรื่องเมื่อเดียกับอุจจาระก้องมาแล้วลูกไม่เชื่อนะขมิ้นรู้มันรู้อะไรไม่จ้าระบุฮะอุจจาระก้องมาแล้วนาจาระก้องมาแล้วปีจาระก้องมาแล้วมาได้ยี่ยามเนี่ยเชื่อมาแล้วลูกมันไม่เนี่ยหรอกยี่เนี่ยหรอที่ต้องกูไปยามมาไปกูไปยามโอ้มุ่ยเลย กูไปยังไม่น่าหูยิ่งก็เรื่องหูยิ่งก็เอ้ยเราอุจจาระก้องนั่นแหละมาปีละทีนั่นนับกล้องมันไม่ได้เนาะว่าเรื่องมันไม่เนี่ยขนาดที่อันยองยองบอกมาไงดาวเวสดีกว่ายังไม่ใช่อันยองน่าอันยองเป็นยองบอกไงขนาดที่ก็อันยองบอกละมาก็กูเรียกมาเรียกมาต้องเจริญเจริญอาจารย์ชาวเซรีปัจจุบันเลย ที่วิ่งเลยชีพอาชีพมาเรื่องมาเรื่องมาไม่เนี่ยโอ้ชีพจะต้องอยู่ยากเลยไหมขมิ้นรู้อุ้ยเนาะคุณหมอเอกนะครับเราไปกวางเนาะ
ชูลิงมือเนี่ยถั่วละบ่มีเลยล่ะมีเลยชูลิงมือถั่วละนี่มันเจอไม่ได้ล่ะอุตส่าห์ก้มๆไม่ได้จ้ะเว้ยไม่เป็นเมียน่ะล่ะคันนาก็ถั่วละล่ะก็ด่าแล้วล่ะแม้ตะบ้อป่าจ้ะแต่เป็นคันนาโหยี่อ่ะบ่าเลยญ่อเนี่ยเนี่ยป้อมเลยสุดาเพียงยะนี่ไม่ชินได้หูล่ะโอญ่อนาญ่อเป้ญ่อด่าเลยก็ป้อมเลยสุดาไม่ได้จ้ะหูล่ะเป็นก็ถั่วละเนี่ยญ่อๆนี่บ่าเลย ขณะนั้นว่าทุกข์ทิศามะรีเลยเนี่ยยันตีกาลตองไล่แต่ด้วยตะบี้เราเพียงกูจุเนี่ยบ่ล่ะอุญญ์นัญญ์เตญญ์เนี่ยเพียงไม่ปอกกว่าเนี่ยสรุปกูยะเลยใช่มั้ยครับเออพระสงฆ์ก็เลยมีก็เปลี่ยนตรงกับบ่กว่าสรุปตรงกันตมตนะตกกูฮ้อเนี่ยได้ด้วยโหนาเสวยก็ลาบาเลย ကိုယ့်အကိုယ်သုံးကြနော်ကိုယ့်အကိုယ်သုံးကြကြခါကြတော့ရှင်ဘုနာသေးကဘာသစ္စာကောင်းကြီးခန္ဓာ၅ပါးကဒီဉာဏ်ကြီးကျောင်းမြန်လေးမှတ်လိုက်သမှာခန္ဓာ၅ပါးရှိလို့ဘုနာသေးလာတော့ကြောင့်ဒကာဓမ္မတို့ခန္ဓာကိုယ်ကသမုဒိယသစ္စာဘုနာသေးကမရှိအောင်ကျင့်နိုင်လို့ရှိရင်ဘာဆိုကြမကသစ္စာမရှိတာကိုနေရတဲ့သစ္စာ မရှိအောင်ကျင့်နိုင်ရင်မရှိတော့ပါဘူးဆိုလို့ရှိရင်နိရောဓသစ္စာဖြစ်ပါတယ်ဆိုတာဘောရ။အော်၄ချက်သိတော့ပြီ၄ချက်ဆိုဥနာသေးကဘာသစ္စာ။ခန္ဓာကဘာသစ္စာ။ဒါခန္ဓာမရှိအောင်ကျင့်နေကျင့်တာ။ကျင့်လို့ခန္ဓာကဆုံးရှုံးသွားမယ်ဆိုရင်ဘာသစ္စာ။အော်ဒါဖြင့်ခန္ဓာမရှိမှနိဗ္ဗာန်ပါလား။ ခန္ဓာမရှိတော့ဥနာသေးရောဟောဒါဖြင့်ဒကာဓမ္မတို့ကျင့်တဲ့ပုဂ္ဂိုလ်ကတော့ဒီလိုရှိပါလားမှန်ပါဘူးသမုဒိယသစ္စာလည်းချုပ်ဒုက္ခသစ္စာလည်းသိင်းကျင့်တဲ့ပုဂ္ဂိုလ်များမှာဒုက္ခသိင်းပါတယ်ဆိုတာကိုကျင့်ကြကောင်းပြီဒါဖြင့်ဒီနေရာမှာသစ္စာဖွဲ့လိုက်တာနဲ့ဒကာဓမ္မတို့သိသွားပါပြီတဲ့ပြန်ပြီးနောက်ဆုံးတွေ့ပါအောင်ဒကာဓမ္မတို့နော် နောက်ဆုံးတွေ့တဲ့ခါကျတော့ရှင်ခန္ဓာ၅ပါးပဲကလာပါလိမ့်။ခန္ဓာ၅ပါးပဲလာပါလိမ့်ခန္ဓာ၅ပါး။ဩော်ဒါဖြင့်သနာရသမှုရာသစ္စာခန္ဓာကသနာနဲ့ခန္ဓာချုပ်အောင်ကျင့်နေခြင်းကသနာရောခန္ဓာရောချုပ်သွားမယ်ဆို။ ဒီလိုသိရမယ်တဲ့ဒီလိုသိရမယ်သစ္စာဒီလိုဆိုင်သွားရမယ်နော်တော်တော်ကိုတဏှာဝိဒကာဓမ္မတို့မနေ့ကတေဘုဒ္ဓတာနဲ့ယနေ့တော့ဖြင့်ဒကာဓမ္မတွေညံတော်တော်တက်လာပြီ။ဂိုင်းကဏ္ဍငါးပါးပဲကများလာပါလိမ့်။ဒကာမုရိယကလာတယ်ဆိုတာမသေးရဘူးလား။အင်းတဏှာကဘာသစ္စာ။အင်းသူကဖြစ်စီတဲ့ကျူတရားကြီးက သူတို့ကခုချောင်းကျင့်နိုင်တဲ့အကျင့်ကတကယ်ရှုပ်သွားတဲ့အခါကျတော့ဟောတကယ်ရှုပ်သွားပြန်တော့နိဗ္ဗာန်ဆိုတာသူတို့ကခုချုပ်တာဆိုတာပါဘောရနိဗ္ဗာန်ဆိုတာပါပါလေသမုဒိယနဲ့ဒုက္ခချုပ်တာကိုဆိုပါတယ်ဓမ္မနိဗ္ဗာန်ဆိုတာပါပါလေသမုဒိယနဲ့ဒုက္ခချုပ်တာဆိုပါတယ်ဆိုတာကောင်းကောင်းရှင်းသွားတယ်။ကောင်းပြီဒါဖြင့်ဓမ္မတို့ မနေ့ကပြောလိုက်တယ်ဘုဝင်ကြီးဘယ်ကလာမှမသိတဲ့ခါကျတော့သူ့အညံပြားကနေပြေးဒီကလာဥပ္ပယေရှောက်ပြီးမှလိုက်တဲ့ခါကျတော့အရင်တော့ပြုတ်ပါဘူးမှန်ပါဘူးအရင်ပြလို့ရှိရင်ဒီဘုရားဝင်ကြီးဒီကားလေဆက်လို့ရှိရင်ဖြင့်ဒကာဓမ္မတို့အိမ်ထဲမှာမပေါက်ကောင်းတဲ့ဘုရားဝင်စားလက်ခါတယ်အသုံးကလည်းမကျရှုပ်လိုက်ရရှုပ်နေသေးတဲ့ဘုရားဝင်ကြီးကအမြင့်လိုက်ရှာပြီးအမြင့်ဖြတ်လိုက်ရလ
အနာဘာဒုစာကြီးပါလေဒါကြီးတူအောင်ယနေ့တော့ဖြင့်ဒကာရမတွေခွင့်ယူသေးဖို့လိမ့်မယ်ဆိုတာအောက်မေ့ထားတာကိုကောင်းပြီတော့ဖြင့်ကြိုးစားမယ်ကြက်မယ်ကြက်မယ်ဆိုတာကနှလုံးသွင်းရပါတော့ဆိုတော့ဥစ္စာသတိပေးရပါတယ်နော်ဒါကြောင့်မနေ့ကပြောခဲ့လေခင်ဗျားတို့သူတော်ကောင်းကမရှိကလို့ရှင်ဆရာတော်သမားသံဃာတို့ရှိပညာရှိဧတံမရှိကလို့ရှင်ဖြင့်ဒီအောင်လေးမှကြားဖို့ရှိသေးရဲ့အဲကြောင့်သူတော်ရှိကမြတ်တရားနာဆိုတာလေမမေ့ဝင်နဲ့တော့လွန်စွာအထုနန္ဒီယုတ်ကိုဖြစ်ချုပ်မြန်မြင်အင်္ဂါရံမှန်မြင်မရကြောင်းကို
Sikong Mong Tha,
Thế con con gái được rồi, sao làm gì ạ? Nếu làm con này là ba con bảo sao là con gái này chết không được rồi? Dễ gì rồi ra? Thế con con gái được sao làm gì ạ? Ông bà lên nếu làm nhà, ông bà làm gì không? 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 Cái này đi cháu cụ của mà ta ra vui là. Mà thế, đi cháu cụ thì có khi nhà mẹ cháu đi tên nào là vậy? Đi tên nào là đâu? Đi cả năng áo là chết luôn. Đã thế, ဒီကရမတို့ဒီလိုလောက်ကြတယ်ဘုရားခင်ကိုရမကြီးဒီပဲတို့ကြောင့်ပွင့်လာပါလိမ့်မလဲလို့မျိုးကမလို့ဘူးလားဘုရားခင်ကိုရမကြီးပွင့်လာတာဒီဆုံးမကျွန်သင်ကိုသာသရိပတ္ထာဆိုတဲ့အချိန်ဆုံးမကျွန်သင်ဉာဏ်လုံးကိုပွင့်လာတာဘယ်လိုကြောင့်ပွင့်လာပါဆုံးမကျွန်သင်ဉာဏ်လုံးကိုပွင့်လာတာဘုရားကဒီကနာမှာဒီကရမတို့ဘုရားခင်ကိုရမကြီးကရပြီဒီကလာ ဒီနာနေပါတယ်ခင်ဗျာမေယာနာနေဖျားခင်ကိုရမကြီးရဲ့နေတယ်ခင်ဗျားတို့ကုရုဇင်ကဒီတနာကုရုဇင်မိုက်ကဒီတနာကိုလက်ကင်ထားကုရုဇင်မိုက်ကပါလက်ကင်ထားပါလေတနာလက်ကင်ထားကုရုဇင်မိုက်ကတနာလက်ကင်ထားတော့ဘုရားရည်ရည်ရက်အဲကုရုဇင်မိုက်ဘဝနဲ့ဆိုတန်လျာကမင်းကလည်းအနတ်ကဘယ်တော့မှမပြေခဲ့ဘူးရောက်ရမင်းမြလုံးနေနာ မင်းကောင်းမင်းကိုမဲ့စိတ်တွေမင်းခင်လိုက်မယ်ဘုရားဒီနာရပ်ပြောသူကရောက်ရမှာဒကာဓမ္မတွေခင်တော့မင်းတဲ့သဘောပါမှန်ပါဘူးလားဒကာဓမ္မကဘာလဲရောက်ရမှာခင်တော့မင်းတဲ့သဘောပါတော့ဒကာဓမ္မကိုကိုယ်လေးပြန်နေကြဟာကိုယ်ကကွန်ကင်ခိုးလာလို့ကြောင့်ပြောသေးတယ်ရောက်ရတယ်မရောက်ရဟုတ်ကဲ့ရှင်ခင်ခင်ကောင်းတယ်ကြီးအောင်လေ ဒကာဓမ္မတွေဝေလမြောင်းမေမိုက်ရာဘုရားတို့နိုင်ငံဓမ္မရှင်ဒီလေကိုယ့်ကိုယ်ကိုစောင့်ရှောက်တတ်ပြီးခင်ဗျမင်တတ်ပြီနင်တို့များမိုက်ရာယူလို့ရှိသေးတယ်အစရှိရင်လည်းလူကြီးသူမတွေကလည်းဒီကိုပြောနေတာပြောနေတဲ့သဘောတွေကလည်းဥက္ကမောင်မရှိလားဗျအင်းကိုယ့်ကိုယ်ကိုခင်ရမှန်ရမှာလားဒကာဓမ္မတွေသစ္စာသိရမှာလားသိရပါဘူးအဲ့တော့ဘုရားရှင်ကုရုမေကြီးကဟေးဘုရားရှင်မိုက်ဒါဘုရားရှင်တဏှာကြီးရဲ
so be got a pair of gangrene, you got it. You know, yeah. All right, we got one. And then I go, my dear, I go, my dear, a yeti, baby. And then go, yeah, I go, yeti. Two, the yeti, I see me, you. The yeti, I'm you, I'm gonna go. And then I go, yeah, darling. You're a. To do the my grandma's on the quarter of which in a minute, they let the lame, but they don't matter much, silly me. Hey, I got so much, you know, they're not going about it, so that's what you're not going on to the canal, kill me and I, and if you got up with anybody. They are not going, my leg. Kill me, putting a silly guy, and I chop by and they be got a pair can go to me, dear. ဒါကတော့မရီဆုံးမနေတဲ့ဆရာသမားတွေရောဒီဒီနာဆောင်ခင်ဗျားတို့ကတော့တွေးတာခင်တော့မယ်ဆိုတော့ပြီခင်ဗျားတို့ကတော့ဘာလဲတွေးတာခင်တော့မယ်ခင်လို့ရှိရင်ဒီကတော့မလို့တွေးတာကိုစားလိမ့်မယ်တွေးတာကိုသောက်လိမ့်မယ်ဆိုတော့ねခင်လိမ့်မယ်ဆိုတော့ねတခြားခဲလို့မှတ်လိုက်စမ်းတွေးတာခင်လိမ့်မယ်တွေးတာသောက်လိမ့်မယ်ဆိုတာဒီဒါပြင်ဘယ်လိုလုပ်ရမလဲမင်းကဘဝဆောင်နေရာကသီလာဓမ္မ ตาบ่กินจังนะบ่นี่บ่กินจังนะกุขันธ์นะบ่กินจังนะดีหรือปีละนะเมนูว่าเนี่ยยกอย่างแม่ขันธ์นะอีแม่ขันธ์เลยไม่สุดเลยดีอาตมานี่ดูขึ้นเลยล่ะเออเดี๋ยวกินตรงนี้อ่ะดีนะอย่าไปเมงอ่ะงัดเตเตล่ะรอกูยกอย่างมาเมยอ่ะได้อะละนี่ขันธ์นี่กูเมนี่ก็ได้สุดขึ้นเพียงอย่างก็มีเมยยังซ้าได้มั้ยอเสิ้นเลยยกได้ละเย็ดดีกว่าเลยพะย่ะดีนะส่องนี่ตะบ่อย่า เออเพียงมีอนาสอดอยู่ในสมัยกะซ่าเราไม่อยู่แล้วไม่ตึกจนเลยสุดแล้วตะบงว่าวุฒิเรียนไม่มาชีวิตแล้วเพียงวุฒิเรียนไม่มาซ้ํามันอยู่ไม่ตึกเลยสุดแล้วชีวิตแล้วเพียงนี่တော့พระญาณีนาณีปิกาละกระเลื้อลงเนี่ยส่องตะโลบ่เปียซ้องปิกาละตะกาว่าเนี่ยชะเลยอย่าดิอุเนี่ยอยู่เลยยิ้มอยู่ล่ะถ้าเลยอสิ้นเนี่ยย่อชะเลยสรุป အချင်းနဲ့ရောက်တာတော့ခင်ဗျားတို့ကခင်မင်းမြို့မိသိမ့်မိပဲဆိုလို့ရှိရင်ဖြင့်တဲ့ဒီကရမတိဒီလေးလေးလာမနာမလားလာပါဘူးဒီကနာမရဘူးလာပါဘူး
ဒီခန္ဓာရဒီလေးတွေကအဲ့ဒါကြောင့်ဘုရားကဒီနာယပိကာရဒါတွေကိုမြူကောင်းသိကောင်းနဲ့သဘောမဟုတ်ဘူးလေမင်းတို့ဒီကားလို့ဆိုလို့ရှိရင်မမြူရမသိရပဲနဲ့ဒီဥစ္စာကိုအမှန်ကန်သိရမယ်တရားဓမ္မရေဒီ၆ပါးပါလေဥရိဏကမြူကျန်သိကျန်နော်ဘုရားကဘယ်လိုသိစေချင်လဲဘုရားကအစိမ့်နဲ့ရောတာတဲ့အယက်တိမင်းဘဝပိကာရတဏှာနဲ့မြူလိုက်လို့ရှိရင်ဖြင့်ဟုတ်ဒီခန္ဓာကြီးရပါတယ်ဒီခန္ဓာကြီးရရင်ဒီသေးဝဲကြီးမင်းနဲ့ရလိမ့်မယ်မဆိုဘူးလားဒကာဝဲဘုရားဒီနာပွင့်တယ်ဆိုတာပေါ်လာကြဘုရားဘယ်နာပွင့်မှာလဲဉာဏ်ကင်းမင်းရဆိုလို့စက်ပြီးတော့တဲ့ခန္ဓာကြီးကကာယမနာနာကနေပြီးဒီကရအမြဲဆောင်နေရကြဘုရားအဲ့ဒါကြောင့်ဒကာဝဲမတို့ဘုရားရှင်မိုက်ဒီကားလို့ရှင်ပြန်ရောက်ရမှာအယံရှင်ဖြစ်တာဘုရားရှင်မိုက်ကပါပါလိုက်ဘုကံလည်းခံလိုက်တာပဲ။ကိုယ်နဲ့ကြီးကြတာလေကော။ဟုတ်ပါဘူး။ကိုယ်ကုသိုလ်ရှင်ဆိုလိုက်ကြတရားဓမ္မကိုအငတ်ဖြစ်နေတာတွေးရတော့တွေးရစွာဆိုတဲ့အဓိပ္ပာယ်ရောက်နေရော။တဲ့လဲဆိုပါ။ဟုတ်ပါဘူး။အခုဘာမှသင်္ခါရလေးရရတဲ့ပုဂ္ဂိုလ်များဘာကြော်လို့မင်းမင်းပြောကြ။ဘာမှမတော်ဘူးနော်။ဘာမှမတော်တာကိုခင်ဗျားခင်ဗျားတို့ဒီကားလို့ဆိုလို့ချင်းဖြင့်ခင်မင်းမြူမိတောင်းမိတယ်ဆိုတာလည်းပြောကြလူသေးလား။ရောက်ကြလို့တဲ့ပုဂ္ဂိုလ်များလည်းထို့သူပဲ။မင်းမလို့တဲ့ပုဂ္ဂိုလ်မှာရောထို့တူရခင်မင်းမြန်မိမြို့မိကြတာကြီးပဲဆိုရင်တော့လောကဘာဖြစ်လို့ဒီဥစ္စာဒီလိုပြဲလဲ။ဦးဘွားများစွာကနတ်ပြည်ကလာသေးခဲ့တဲ့အတွက်တွေ့ရတော့ဖြင့်တော့မှာပဲမြို့မှာပဲ။သဘောကျ။တွေ့ရတော့တော့မှာမြို့မှာပဲဆိုတော့သေချာပေါ်ရတယ်။အဲ့ဒါကြောင့်အခုတရားတော်တွေမှာတရားဓမ္မတွေမှာတချို့အိမ်တော်ပြုတဲ့ပုဂ္ဂိုလ်ကလည်းညီလေးတန်းလားဟုတ်လား။သူမှလေးတန်းလားမွေးကြတာလေးတန်းရောက်ရပြီဦးသားတော်ရအိမ်တော်ကြီးရဲ့ပုဂ္ဂိုလ်ကတော့ကိုယ်ရတယ်ကူများဟာခင်မဆိုင်နိုင်ဘူးဆိုကိုယ့်အကူမျိုးမယ်ဆိုပြီးမျိုးနေအိမ်တော်ကြီးရဲ့ပုဂ္ဂိုလ်ကကိုယ့်အကူမျိုးတယ်အိမ်တော်ကြီးရဲ့ပုဂ္ဂိုလ်ကနားမျိုးမျိုးတယ်ဘာဖြစ်လဲငါတော်လူဘယ်နဲ့ဆိုကြဘုရားငတ်တာပါလိမ့်နော်သနာကငတ်တယ်ဆိုတာပေါ်လာကြအဲ့ဒီတရားရှင်ကရောက်ရမြင်မှာဆိုတဲ့တော့ဟောရရရေအရက်ကြီးกว่าတို့တော်ရရတဲ့ဆရာကောင်းပါတယ်နန်းကောင်းပါတယ်တို့တော်လည်းအရှိန်နဲ့ရောထားတာမင်းကွာမကောင်းလေဘယ်သူကမှရှားပါလိမ့်ခင်ဗျားတို့ကတော့တွေ့ရင်မဖြစ်ချင်ဘူးတောက်ချင်းနဲ့ခင်ရင်နဲ့မင်းရင်နဲ့မျိုးချင်းနဲ့သိချင်းနဲ့ဆိုတဲ့သဘောပါကခင်ဗျားတို့ဘဝနဲ့ရတာမတ်လာတော့ဒီတိုင်းပဲဒီအရင်နဲ့တွေ့လို့ရှိရင်တွေ့တာနဲ့ပြင်နေတယ်ခင်ဗျားတို့တော်မြင်မြင်မိတာပဲဆိုတာပဲသဘောပါကြ။တေကြောက်เสียကောင်းမှလားဓမ္မတို့။ကောင်းပါဘူး။သဘောရောက်ကြ။ဒါဘုရားဝင်နာနေပွန်ပါလိမ့်တို့။ခင်ရမင်ရနာနေဘုရားစော့။အေးဘုရားရှင်မိုက်။မင်းနောက်ဘဝလည်းမဝပဲနဲ့ငတ်ပြီးတည်ခဲ့တယ်။မင်းဒီဘဝလည်းအခုရောက်ပြန်ပြီ။အခုရောက်တဲ့နေရာမှာမင်းဒီကားလို့ဇာမားတွေလုံတော့မဲ။အစိမ့်နဲ့ရောတဲ့ရက်ဒီမင်းပါအောင်တော့မဲ။သူကြီးဘုရားရှင်ကိုရမဲကြီးဒီကနေ့စောင့်ဒါကြောင့်ဘုရားရှင်ကိုရမဲကြီးဟောတာပွင့်လာတဲ့အခါကျတော့ဒီတရားတွေအစိမ့်နဲ့ရောကြတာဒါလည်းကိုခင်လိုက်လို့ရှိရင်ဖြင့်ဒကာဓမ္မတွေသင်္ခါကြီးကိုယ့်မျက်လုံးနဲ့ကိုယ်ခင်လို့ရှိရင်တဏ္ဍာမလာဘူးလားတဏ္ဍာလည်းဥပါဒနာကံကရောသောဇာတိဆိုတဲ့ခန္ဓာ၅ပါးသောဇရာမရဏဆိုတဲ့သေးဘွဲ့မလာဘူးလားဒါမြုံမိလို့သဘောကျဒီဟာမြင်မိတယ်ဆိုတဏှာနဲ့မြူလိုက်တဲ့အခါကျတော့မြူတာကတဏှာဆွဲလန်းတာကအရုဒ္ဓကကံကကံနဲ့ပြေရှားတယ်တော့ဗာရိယကံနာဘာရတော့ဘာပွဲတွေနှွေးရကိုနာဒီပွဲတွေမနှွေးရဘူးတောင်းပြီလို့ဖြစ်ဒီဟာလေခင်မိမြူနေတောင်းပြီလို့ဖြစ်ရှင်းညာဒါကြဲအာရဏ၆ပါးကိုခင်မင်းမြုံမိတောင်းမိတဲ့အတွက်ဒကာရမတွေတဏှာဥပါဒံကံနေပေါ်လာပြီးကာလခန္ဓာဟောဒုက္ခသစ္စာတရားကြီးကပေါ်လာဘူးလားပေါ်လာပါဘူးပေါ်လာခြင်းနဲ့ပြန်သူကနေပြန်ညော့ညောင်းနေပေါက်လာလိုက်တာအိုနာပြင်းညော့နေပေါက်ဘာလဲပေါက်ဩော်ခုခွင့်ရဒကာရမတွေမရှိဘာညော့နေမြန်ပေါက်ကြမှာပါလိမ့်အိုနာပြင်းညော့နေပေါက်တော့မယ်ခန္ဓာကြီးကလေဘယ်နဲ့ရောဒီကံကြီးကအိုနာပြေညွန့်နေပေါက်ပါလေမလို့ဆိုလို့ရှိရင်ပြန်ဒကာဓမ္မတွေစဉ်းစားကြည့်တဲ့ဒီမိမိလေးခင်ဗျာမိညာကိုမြုံမိသိမ့်လို့ဘုရားဥက္ကမေပါတဲ့
ကျောင်းမှာလာပြန်အဲကျောင်းမှာခင်ဗျားတို့ကဘုရုပ်အဖို့များတော်လို့မေးလို့ရှိရင်ဘယ်နဲ့ပြောကြအောင်ခင်ရမယ်ရဖို့ကြွားပါလိမ့်
Chúng ta được đà, đá trong mặt chúng ta. Xin nhờ là, giả có mấy đà giả huynh dễ đi, chú rè đáy, giả có giả gà gì, mấy đà lưu nè, huynh dễ đi, bắt hòa bà nà mà ạ bố khánh. Dì mì vừa là, bà nè bố nè giả đàm. Chúng ta nè bố nè giả đàm, cái nè bố nè giả đàm, chú phim nè, lưu, ấy nà lưu lưu nà mà là, nè giả đà bè, mấy đà, ạ mẹ bố nè. Ấy nà lưu mà vũ đè, mấy đà ạ mẹ bố, đi mấy đà lì bè giáo cổ mà lì. เนี่ยก็เมตตาน่ะไอ้โซนนี่แหละทีนี้ก็ว่าเมตตาเสียไปแล้วตนาเวนน่ะมาตนาเนี่ยไม่ต้องอยู่หรอกยิ้มอยู่แล้วเมตตาเนี่ยก้องอยู่เนี่ยอาจารย์เอ๊ะมาเนี่ยรู้สึกเลยเสียเอาไปลบไปสุดแล้วเวลาดีจ้าเนี่ยปีกาลาดีจ้าหมดต้องอยู่ดีไปเลยไปเลยสุดแล้วไม่เลิกมันเนาะได้กันแล้วมาก็เตียเตียป่วนเนี่ยไม่อยากติดบาล่ะเป็นหน้าเนี่ยป่วน ခင်ဗျားတို့ခင်ရမယ်ရနာနဲ့ခင်ဗျားပွင့်အင်းဖရာတော်ပွင့်ပေါ်ရနေရာကြောင့်များများပွင့်ရဒီဘက်ကသားလေးကြတယ်ခင်တော့အဲ့ဒီနောက်ဖရာသွားရအောင်မှာဟာဒါလည်းနင်းသွားမမြုံနဲ့ဒီဘက်ကမကြီးကြတယ်ခင်ဗျားတို့ကဘယ်လိုသိကြည့်ရခင်ဗျားတို့မြုံမိမှာပဲဆိုတဲ့အရေးကများပါလားအဲ့ဒီနောက်ဖရာသွားတယ်ဒါလည်းမမြုံနဲ့မြုံရင်စိတ်ခဲ့တပည့်ကြဒါလည်းဒူမာလေးအန်လာလေးမကြီးရိုက်ရှိတယ်ဆိုပြန
ဘယ်လိုစိတ်ကူးပြန်ခင်ဗျားမြန်မြန်မဲ့ပဲစိတ်ကူးနေပြန်တယ်မဟုတ်လားအဲဒါမျိုးတဲ့စိတ်တဲ့ဘောမပါဘူးလားအဲ့ဒီနေရာမရလိုက်ကွင်းရတယ်ဒါလည်းမမျိုးနဲ့ဒါလည်းအစိမ့်နဲ့ရောထားတဲ့ရဲ့ဒီဟာဘောကြပါလားအဲ့တော့အရက်ဆိုတာကမူးစေရစ်စေတယ်ဘောကြအစိမ့်ဆိုတာကသိစေဒီအာယုန်တွေထဲမှာခင်ဗျားတို့ပြောနေလို့ရှိရင်ဒါမူးမယ်သမားကြနောက်ကြတော့ခင်ဗျားတို့ဒီအာယုန်တွေကြောင့်ဒီဘက်ကဥနာစီတွေတွေ့ရတာကအစိမ့်နဲ့အစိမ့်ပြင်ပြီးသေးတာဒါပြန်ဒီအာယုန်တွေကဓမ္မကမူးလဲမူးစီပါတယ်ဆိုတာပေါ်လာကြသိလဲသိရတယ်ခင်ဗျားတို့သားတွေသမီးတွေခန္ဓာတွေကဘာလို့လဲဓမ္မလို့အစိမ့်နဲ့ရောတာလေအဲ့နှခုထဲလိုက်ပါဘာနဲ့လဲအစိမ့်နဲ့ရောတာလေရဲ့တရားဓမ္မကမူးလဲမူးစီတယ်တပည့်ရသိရောမူးလဲမူးစီတယ်ဆိုတာဒီအရင်ကောင်ဝင်လာလို့ရှိရင်ဒီခေတ်ကမင်းရားကောင်ဝင်လာလို့ရှိရင်တရားဓမ္မကိုအင်းသရကောင်လို့ဆိုတော့ဥပဒနာလုံးကြီးသစ္စာရဲ့မြင်တဲ့လုံးကြီးလုံးပြပါလေဘာပြောလဲမူးတပည့်ရမူးတော့ဇနာဥပဒံကံတရားဖြစ်ဘူးလားဖြစ်ပါဘူးခန္ဓာမရဘူးလားခန္ဓာရတဲ့ခါကျတော့ဥနာလေးညံ့နေကမပေါက်ခဲနေပါဘူး။ဟုတ်ပါဘူး။ဟောဒါဖြင့်ဒီဉာဏ်ကြီးမြုံမိသိပြီတာကလည်းမူးလို့မျိုးတယ်။နောက်အချိန်ဖြစ်ပြီကလာဥဝဲနာဝဲသိဖို့ခင်း။ဟုတ်ပါဘူး။ဘောပါ။ဒါဖြင့်ဘုန်းကြီးတို့ကဓမ္မလေးတရားကြီးပေါက်ကောင်းတဲ့အလုပ်လားမပေါက်ကောင်းတဲ့အလုပ်လား။ဟုတ်ပါဘူး။ဩော်ဒါကြီးဟောရတော့မယ်ဆိုတော့ဘုရားရှင်ဘုရားကြီးရဲ့ဘုဒ္ဓရှင်ကလည်းကြိုက်ကြတာလုံလို့တရားရတယ်သိယူမှလည်းဆိုရင်သိမှာ။ဘုရားဆိုရင်လည်းသဘောကျ။ယူမှမဟုတ်ပါဘူး။သိရင်လားသိမှာရော။အော်ဘုရားခင်ကရုဏာကြီးကပြန်ကရုဏာရောမြတ်တာရောတခါတည်းတို့ကိုမျက်ရှိလို့တန်းကုန်နေ။ဘုရားတို့ကလည်းတွေ့လို့ရှိရင်တော့ပြန်ပေါက်ပါ။တာရီရောအာရုံနဲ့တွေ့ရင်ရှင်မသမီးရောအာရုံနဲ့တွေ့ရင်ရော။ဆွေမျိုးကြီးရောအာရုံနဲ့တွေ့ရင်ရော။ဘုရားတို့ကလည်းမြေမသိမှရေးချိန်ကူးနေတာလေ။ဘုရားခင်ကိုယ်တော်ကြီးရဲ့ဒီနာနေပြီကလားဟာအစိမ့်နဲ့ရောထားတဲ့ရက်တွေပါဟာအစိမ့်နဲ့ရောထားတဲ့ရက်တွေပါဟာဒီကမျိုးပြောနေရသဘောကျရဘုရားကကားနဲ့ကမခင်ဗျားတို့ကအတင်းမျိုးကမသဘောကျဘုရားကခင်ဗျားတို့ကအဲ့တော့သင်ကြလိုက်ပါမမျိုးတဲ့ပုဂ္ဂိုလ်တွေဖြင့်ဒကာရမတွေအဝိဇ္ဇာတွေအဝိဇ္ဇာတဏ္ဏနဲ့မမှုလို့ဘုရားနာဘတ်တွေဝဲတယ်လွတ်ပါတားလို့ရတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တာတားလို့မရတဲ့ပုဂ္ဂိုလ်မှအယူဝဲရပေဝဲရသွားတယ်မှန်ပါဘူးသဘောကျမသိခင်ယူတယ်နောက်ကျတော့သိတော့အယူတွေသိသဘောကျဒါဖြင့်မြူရက်သိတဲ့ပုဂ္ဂိုလ်သာခင်သမီးခင်ဆွေခင်မျိုးခင်ကိုယ်ခန္ဓာခင်တဲ့ပုဂ္ဂိုလ်များဒကာဓမ္မတို့အစိမ့်နဲ့ရောတာလည်းရတော့နေကြတာပါလားမှန်ပါဘူးဒါကြောင့်ကြရင်ဒီအစိမ့်နဲ့ရောတာလည်းဒီဒကာဓမ္မတို့မူးယုံနေပါ
ဝိယုံဝဲလာသိမှုပါလေလားသိမှုပါဒါဖြင့်ဘူးပြီကလာသိခြင်းသို့သိတဲ့လို့ကျန်လို့ရှင်မှုဘူးသိခြင်းလို့ပြတာဘာကြကျန်လို့ရှင်မှုဘူးမှုလို့ရှင်နောက်ဆုံးဘာဖြစ်ရသိခြင်းလို့သိရမယ်ကွာမသိရဘူးကွာဒါဖြင့်ဒကာရမတို့သင်္ဍာရီမှုတော်ပဲမှုလို့ရှင်ပြန်ဒီခန္ဓာတွေမရဘူးတဏှာဥပါဒါမှုကိုဗျာကံယူကိုသဘောကျလားတဏှာကမှုပဲဥပါဒါကလည်းကံကအယူကံကအယူကံနဲ့ဒကာရမကဘယ်နဲ့ရောအယူကံဆိုတော့ဒုက္ခသစ္စာလုပ်တဲ့ကံကိုမာလုပ်တဲ့ကံပါလေဒုက္ခသစ္စာလုပ်တဲ့ကံဆိုတော့ဒကာရမလေအဲတဏှာလည်းအယူဥပါဒါလည်းအယူကံလည်းအယူသူကလုပ်တဲ့ကံကခန္ဓာငါးပါးဗာတိစ္စာဒီကံငါးပါးကြီးကလည်းဘာရင်ရောင်ရောင်နေပေါက်လာပါလေ။ဥနာပြင်းရောင်နေပေါက်လာတာတရားဓမ္မတွေကအပေါက်လွဲလို့ဖြစ်ရ။လက်တွေတွေ့ပြီ။ဘာပါလေ။အပေါက်လွဲလို့တွေ့ရတာဆိုတာသိကြရ။ဟောဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမှာဒီနေရာမှာဘာရမပွင့်လို့ရှင်ကိုကျိုးတော့လှလာနေပြီ။ဒီခုလိုနေတုန်းကယူရ။ဒီခုလိုနေတုန်းကသာနဲ့ယူ၊သမီးနဲ့ယူ၊ပစ္စည်းနဲ့ယူ။မလားဘူးလား။အဲဒီတော့ဟောအကောင်းကြီးလားယူကြီးလားဒါဖြင့်ဒကာဓမ္မတို့ဟောရှင်တို့လည်းသူကြည့်ရတာစိတ်ပြိတ်တာယူနေရှာသေးတော့ယူရောက်နေသွားကြလားယူတွေလည်းတရားရှာတော့ဒါဖြင့်အနေမှာဆိုရင်အသေးမှာလည်းဆိုပါဘယ်နဲ့ဆိုကြအနေမှာတော့ယူလို့ဆိုတယ်အသေးမှာတော့ရောတာမပြောဖ ೇನೆ သေးတဲ့အတွက်ဒါဖြင့်ဒကာဓမ္မအနေဆိုအသေးဆိုနဲ့ခင်ဗျားတို့ဂျုံတော့ပါသူဘုရားဟောတာနားမထောင်ရင်ဘုရားဟောတာနားမထောင်ရင်ဘယ်နဲ့လဲအနေလို့ပြေလို့နဲ့ခင်ဗျားတို့အားလုံးဝါတယ်မေတရားဓမ္မကိုဘုရားဟောတာနားမထောင်ရင်ဒါဖြင့်တရားဓမ္မကိုထောင်တဲ့မထောင်တဲ့လည်းကဲခတ်ပါဘူးဒီနေရာတော့မာရတွေ့တဲ့နေရာထောင်အောင်မလားဟောဒီအားလုံးကတွေ့တိုင်းတွေ့တိုင်းဒီရက်ကြီးအစိမ့်နဲ့ရောထားတဲ့ရက်ကြီးမပေါက်မရအောင်စိတ်ကူးရမယ်အဲ့မှာနဲ့လာပြီနော်တရားတရားဓမ္မရေဒီဥစ္စာအရင်လမ်းခင်းတော့လောကလုံးလုံးနဲ့အခုခါကျတော့ရှိရမယ်ပွားရမယ်အလုတ်သေးရောက်လာပါပြီဘယ်သေးရောက်လာအဲ့တော့တရားဓမ္မရေဘုန်းကြီးကအလုတ်ပေးရမယ်အချိန်ဟာဒီနားကနေရပ်ပြီးကြလားဘုရားကလည်းမရှိတော့ဘုရားဟောတဲ့ဒေသနာတွေကြည့်ပြီးတရားဓမ္မတွေဒါတွေတောက်လို့ရှင်းပြန်တို့တရားဓမ္မတွေမှာဆိုင်းနေရောတာတဲ့အရက်တွေတောက်ပြီလို့ရှင်းပြန်ရှင်တော့ယူမနေဘူးလားရှင်တော့အယူသေတော့သေခြင်းဆိုမဆိုးဘူးလားရှင်တော့သေတော့သေခြင်းဒကာရမတို့အယူတွေသေရလေခြင်းဆိုတဲ့ဥစ္စာဒီဒကာရမတို့ရှင်တော့မှလည်းလူပုံငယ်မှာရှက်တော့ပါလေရှင်တော့မှလည်းသေတဲ့အခါကျက်ပြင်းနေလားများရှိသေးတယ်ကျေပင်နေလားတုံးပြီးဒီကလာသေးရပါလေဆိုတော့ဘယ်ရောက်တော့ပါလေ။ဘုရား။အဲဒါဖြင့်ဒီနာရပ်ပြီးဆရာဘုန်းကြီးကဆရာသမားတွေကခရကဒါင်ဒါလေးငောက်ပြောင်းပြောရအောင်။ဘုရား။ဒကာရမကဘယ်လိုပြောပြောရအောင်။မတော့ဖြစ်အောင်မခင်ပြအောင်ဒကာရမတွေကပြောရအောင်နော်။မတော့မခင်ဘူးဆိုတော့မတော့မပြောတော့ဘူးဆိုတော့တဏှာဥပါဒံကံတွေကဘယ်နဲ့နေလဲ။ချုပ်သွား။မချုပ်ဘူးလား။ဒီလိုချုပ်ရကခန္ဓာလာသေးလားအဲခန္ဓာလာတော့ဒုက္ခသစ္စာညိဒီလိုချုပ်ကမုရားသစ္စာညိခန္ဓာလာတော့ဒီလိုချုပ်တော့ခန္ဓာလာတော့ဒုက္ခသစ္စာညိကိုဒီညောင်းရောက်နေပတ်ဖို့လိုသေးတယ်အော်ဒါဖြင့်နိဗ္ဗာန်ရောက်တရားဆိုတာဒါပါလားမတော့ဘူးဖို့အရေးဟာနိဗ္ဗာန်ရောက်ဖို့အရေးမမျိုးဘူးအရေးဟာနိဗ္ဗာန်ရောက်ဖို့အရေးဆိုတာခေါ်လာကြဒါဖြင့်ဘုရားဝေနာကပွင့်ပါလေ။ခင်ဗျာမေရနာကနေဘုရားဝင်။ဒီမြတ်ရှင်စောင့်နေတယ်နော်။စောင့်နေတယ်စောင့်နေတယ်ဒကာရမတွေခွင့်ရတယ်။ဒါတွေကိုရှုပါဒါတွေကိုရှုပါဆိုတာအများပြောနေရ။မြောက်ပါဘူး။ဒါတွေကိုရှုပါဒါတွေကိုရှုပါလို့ဆိုတော့ခင်ဗျားတို့ကဒီဆက်ကုဆိုတာကိုယ်ဉာဏ်လုံးလေးလေဆက်ကုလောကိပိယိပံတာတိပံဣဋ္ဌေပါဒနာ။ဟောပါဠိတော်လာပြီ။သက္ကုဆိုတဲ့မျိုးလုံးလေးကိုလည်းခင်ဗျားတို့ကပိယပါဒချစ်ပါတယ်ခင်ပါတယ်ဆိုတဲ့ဆိုမျိုးတာပဲ။အဲဒါသက္ကုလောကေပိယဤပံပါဒဤပံဣစ္ဆေသာဒနာ။ဥပ္ပိသမာနာဥပ္ပိသရိနိဝိသမာနာနိဝိသရိခင်ဗျားတို့ကနေရင်းမျိုးနေတာပဲ
có đa là cái bi ai bằng ba đại bằng đi có đa lấy số đen nào lấy của là bi ai ba đa này miêu quân nào cái nào là cái bi ai bằng ba đại bằng cái nào đi cũng có lô cả địa chỉ của thằng nhà ruộng miêu quân nào miêu quân nào cái quả lô cái số là lấy ai cũng lấy của là mình làm ra ai lấy của là đủ là miêu quân nào vậy mà nó là cái bi ai bằng ba đại bằng mà nó của là thằng nhà ruộng chết kiện được thì miêu quân nào อิสิกาณาอุปิสัมมานาอุปิสริอนิวิตามานานิวิสริเดดีตนาวาลาเลเช่นดีตนาอุปาทานกามขันธ์5บาขันธ์5บาล่ะเป็นอริยสัมมานาเป็นไงกายนี่ธรรมะรู้ขันธ์5บาจับละมะล่ะเด้อสิ้นในโยธาเด้อเอี้ยจ่อมาล่ะจ่อมันอยู่มิบ่อีสิเด้อบ่ยะกายละเป็นจ่อมันอยู่มิอย่างรู้พระองค์ก็เลยสิกะดีนะพ่อเป็นดีกะนะเนชะรอ โอ้วิญญาณธรรมนี่ก็แหละตะตันเตียะลงมาแล้วก็ที่เยี่ยวอย่าอยู่รู้เอ็งน่ะยกอย่างก็มั้ยเอ้าอย่างพระอาจารย์ดีหน้านี่สิเทพุทธเจ้าไม่ยุสสะอนิสสะเตียทุกขะเตียอนัตตะเตียตะบะจักพระอาจารย์โยคะเตียกว่าบะยะตัวสรุปเบี้ยเตียกว่าดีงาบุญน่ะไม่ชุดั้งบาดังนั้น อนิจจังเตียะละอุบายทุกขังเตียะอนัตตะเตียะปุพพะเรเวยโยคะเตียะก็ปุพพะเวทนาก็ปุพพะเวทนาเตียะก็อุบายทุกขังเตียะเนี่ยอนิจจังทุกขังอนัตตะก็โลกะก็ทุกขะก็สุเรดิโตงาคุเนี่ยตะคุคุเนี่ยปายันชุซาไม่เนี่ยไม่มีอยู่พี่หรอกสรุปชุเลยสุเรอ่ะธรรมะเนี่ยสร้างได้แล้วชุเลยสุเรอ่ะดีมาอุปาทานไม่วนละ มันเลวล่ะมันไม่มีวิสุทธิ์เลยก็ได้การิเสมันเลวก็วิสุทธิ์ได้เลยอ่ะได้เลยอ่ะมาต้องก้องได้เลยเอาล่ะมันอยู่ก้องได้เลยมาต้องก้องได้เลยมันอยู่ก้องได้เลยสรุปอุปาทานชุบเลยล่ะมาต้องก้องมันอยู่ก้องอยู่เพียงเลยล่ะวิปัสสนาชุบเลยล่ะมาต้องก้องมันอยู่ก้องน่ะกูชี้วิปัสสนาชุบเลยล่ะมาต้องก้องมันอยู่ก้องน่ะกูชี้ มาเจ้าก้องมันอยู่ก้องดาวอมังกันติบชุบเลยล่ะตะว่าจ๋าเหรออุปาทานชุบสรว่าไปเลยมาเจ้าก้องมันอยู่ก้องดาวเตียะเลยสรแล้วก็ไม่กินก้องไม่เมงก้องเลยเตียะสรดาริชุบออกมาแล้วไม่ชุบอ่ะเออชุบได้ครั้งจ้ะเค้าจะกินกูเนี่ยเค้าจะกินกูเนี่ยดาวไม่เข้ากันเนี่ยไม่อยู่กันเนี่ย เอาล่ะไม่ติดกันเลยสุดาดาริอุปัตตนาชุบกว่าดาริอนิจจังเตียทุกขเตียอนัตตะเตียโรคเตียขันธ์เตียอนายุคะตะว่าจ๋าไม่อยากโดดไปเรื่องมาดีกว่าแล้วไม่รู้สึกไปเรื่อยๆไม่คิดไปจําไว้สรุปไม่อยากเนี่ยนี่บ่งบอกเนี่ยชินญาล่ะว่าเยอะเนี่ยเออไม่อยากเนี่ยดาริอ่ะจောက်เสียดาริอ่ะจောက်เสียสรุปจောက်ตาก็จောက်เสียก็อนิจจังทุกขังอนัตตาจောက်ตาก็ไม่กลับออกเนี่ยจောက်เสีย เจ้ากะฮะเตียะกะตมุเตียฮู้ล่ะดิเวกะฆาริมะบอละกะหนีฮู้ล่ะชื่อไม่ชื่อไม่รู้ล่ะเอ๊ะมะดันจำมาเลยฆาริมะรู้ดาเสสาเลยกะตั้วไก่จาเว้ยดาเพิ่นเจ้าเสียเลยกะทุกข์เกิดเจ้าเสียมันเตียเอ๊ะมะดันเสียละก็เตียละกะเอ๊ะดิเวกะฆาริมะบอละกะอ๋อดาจังเตียฮู้เตียละเว้ย ဒဂရမရုပ်သေးချပေါ်လာပါဘုရားသေချပေါ်လာပါပြီတဲ့အမှန်တန်ဖုတ်တန်လာပါပြီအဲဒါဖြင့်ဒဂရမတို့ရုပ်ရှားကိုရှုရမယ်ဆိုတော့ဒီတိုင်းရှုလို့တော့မဖြစ်ဘူးတဲ့မင်းတို့ဒီကားလေးဆိုလို့ရှိရင်ဖြင့်ခွင့်ကပြောခဲ့တယ်သူတော်ကောင်းစိတ်ကောင်းမှတရားရှိဘုရားမှန်ဘူးလားသူတော်ကောင်းစိတ်ကလည်းဒီတရားလေးရှုရမယ်ဆိုတော့သိတာနော်နမယသူက ခင်ဗျားတို့လည်းမြင်ဘူးနဲ့ဒါရီကုံရှင်မလားဟိုခန္ဓာဖြစ်လို့ရှင်ခန္ဓာပဲသာသိခန္ဓာဖြစ်ခေါ့ခင်ဗျားတို့ဒီကားလို့ရှင်ဟောဒါရီအစိတ်တွေပါလားလို့သိတယ်နမယသူကခင်ဗျားအဲ့တော့ခင်ဗျားတို့အလုတ်ကလွန်စွာအားထုတ်ရမယ်ဘယ်လိုအားထုတ်အောင်လုပ်ဆိုတော့ဒါရီစိတ်တွေဒါရီအနေစာတရားတွေဒါရီဒုက္ခတရားဒါရီနုက္ခအနတ္တတရားဒါရီရောဂတရားဒါရီဘယတော့ဆိုတော့ဘေးကင်းတဲ့တရား ဒါကျွန်တော်လို့လို့ရမယ်မလို့ရင်တော့ကဒါရင်ဓမ္မတို့တဲ့ဖြင့်လူချင်းကြီးကျေစုဆိုတော့ဒါရင်ကိုအနိစ္စဒုက္ခအနတ္တရောဂဘယရ
yoga lu shu me, vaya lu shu me, so roh, suru ka nisa lu ka nada, suru ka yoga lu vaya lu, nye ne me gaam shi kula. Mera yoga, diga ka, kone ha diyoga re, kena me na, miura pi te te tamuriya re, vana shi kwa. Tama tamuriya te, diga ka dhukha re, chokha ra ko, tamuriya desa ne, dhukha desa chok. Tamuriya desa chok di na, miura desa ampa hula. Kaya ra me, di dhukha desa ho, kamiya ru, me ga desa ne, bua me ya. ဒီကနေ့ဒုက္ခသစ္စာကိုဝါမရတဲ့ဒီလူမှုရသစ္စာကသိတယ်ဒီကနေ့ရောရသစ္စာမဟုတ်ဘူးလားဩော်ဒါဖြင့်ဒီတော့အလုံးမှန်ပဲဒကာရမတို့ဘယ်လိုဆုံးရချင်အလုံးမှန်ပဲအဲ့ဒီတော့တပည့်တော်ဗျာဘယ်လိုလုပ်အောင်မှာတော့မျိုးလို့ရှိရင်ဒီနေ့နာမရူပပြိစ္ဆာကျမ်းမှာလာတဲ့ကာထာလေးကိုဒကာရမတွေယနေ့ကျွန်းပြပါမယ်အမှန်ဗုဒ္ဓံတော့နော် ပရိပါကကမင်းနေဝင်ပရိပါဝိဒဘာဝနာပရိစ္ဆာဇန်တိသင်္ခါရေပက္ခန္တတိအဘင်္ဂတိအမှန်ကောင်းတဲ့လေးပဲတမပြောသေးဘူးဒကာရမတွေဒါပါဠိတော်တိုင်းချင်းနေသေးတယ်ပါဠိတိုင်းချင်းနေသေးတယ်မသိဘူးခင်ဗျားတို့ဘယ်လိုပါလဲပရိပါကကမင်းနေဝင်ဟောဒီဝိပဿနာမေတ္တာကွာတဲ့ဓာတ်တွေကိုဖြစ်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 အနေစဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်အနတ္တဟုတ်လားဖြစ်ဖြစ်ယောဂဖြစ်ဖြစ်
ကျွန်တော်တို့ကအများကြီးသိပေးတာရှိပြီးတော့ဒီဟာတွေကဒကာဓမ္မတွေရင့်လာမလားမရင့်လားရှိပါမယ်ရှိသေးရှိပါမယ်ဘာပြောမှာကျွန်တော်အဲ့တော့ပြိပါကကမေနေဟုံးနဲ့အဲ့ဝင်တို့ပြိပါကပြိပါကရင့်ကျက်တရားတွေဟောဆိုတာဥက္ကမမရင့်ကျက်ဖို့ရေးကြည့်ဥပါဒနာမရင့်ကျက်ဖို့ရေးကြည့်ဘာကြလားလောကုတ္တရာမေကလူရင့်ကျက်သွားသူဖြစ်လာ ရုပ်ဗျာမေကခင်ဗျားတို့ဘာမှကုညီရမလဲဥပဒနာမရင်တို့ဟာသူဖြစ်လာဘာကြလားဒါကြပြန်ပြိပါကကမေရေဝန်နဲ့အေဝံဤတို့ပြိပါကံရင့်ကျက်တရားတွေရောဆိုတာဒီဥပဒနာမေကဘယ်လိုဖြစ်ဖို့ရေးကြည့်ပါလိမ့်ရင့်ဖို့ရေးကြည့်တော့ဒကာဓမ္မတို့ဘာရေးကြည့်ပါလဲအော်ရင့်ဖို့ရေးကြည့်တယ်ဥက္ကမောင်းဒါပြန် ဒါရီခန္ဓာလေးကိုရှုရခါကြလို့ရှင်မျိုးလုံးရှင်ယူနာရှင်ယူခင်ဗျားတို့ကဥဒ္ဒဏ်နဲ့ကြိုက်ရရှုရှုလိုက်ရင်ရှင်းပြန်ဒီမှာဘာဖြစ်လာမလဲတင်ကြအော်ရင့်လားနော်ဥက္ကမောင်းရှုပါမြန်ရင့်ပါအဲ့ဒါကြောင့်အိမ်ကြတော့ခန္ဓာစိတ်ကြီးပါဝေဒနာစိတ်ကြီးတွေကဝေဒနာစိတ်ကြီးတွေကြိုက်ကြရှုကြိုက်ကြရှုလိုက်တဲ့ခါကြလို့ရှင်ပြန်ခန္ဓာထဲမှာဖြတ်ဖြတ်ဖြတ်နဲ့ဟိုကရွာရွ
ဒီလိုဆိုလို့ရှိရင်အဲဒါလေးကအနိစ္စတရားတွေဒုက္ခတရားတွေအနတ္တတရားတွေဟောတာတရားတွေဟုတ်လားဘယရတရားနေဒီစာလူကများနေစဉ်းစားဖြစ်တဲ့ကလေးတွေကတလုံးနဲ့နှုံးကုန်လိုက်တာစာရတယ်ငါ့ရဲ့ဖျားဟောတယ်ဒီများဟောကြည့်ရင်ဟောဖြစ်တဲ့ဝင်လာဒီလိုမှာသဘောကျလားဖြစ်တဲ့ကြုံနေရှိတယ်လေဒါဝင်လာတာပဲဒါပြန်ဝင်လာတယ်ဖြစ်ပြန်အနိစ္စဖြစ်ပြန်ဒုက္ခဖြစ်ပြန်အနတ္တ ဖြစ်ပြရဟောကဖြစ်ပြဘေးရတယ်ဒါဘုက္ခနာဖြစ်နေတာတွေကိုပေါ်ကြဟဲ့ဒါကြောင့်ဒကာဓမ္မတို့ဖြစ်ပြပဲရှိပါလို့ဆရာဘုန်းကြီးကဂရိပေးလိုက်တော့သူရက်လာပါလိမ့်မယ်ဥပမာဘုရင်ရက်လာမလဲညာရင်ဥပက္ခနာမရက်လာဒကာဓမ္မတွေဘာရက်လာဥပက္ခနာမရက်လာမလို့အဲ့တော့ဩော်တပည့်တော်တို့ဗျာဥပက္ခနာမရက်ဆိုတာလောကုတ္တရာမဟုတ်သေးပါဘူး ဥပဒနာမဲ့ပဲရှိသေးတယ်ဒါနဲ့များသေသွားမယ်ဆိုရင်လည်းဘာမှမပူနဲ့ရှင်းသေးသွားရင်မပူနဲ့ရှင်းသေးသွားလို့ရှိရင်ပြန်납ပြရောက်ပါလိမ့်မယ်납ပြရောက်တဲ့အခါကျတော့နတ်သမီးရင်ဝင်ထဲမှာဓမ္မလေးဖြင့်သမီးဖြင့်မှာဖြင့်ရင်ဝင်ထဲမှာသွားပြီးဆိုင်ရဖြစ်တယ်ရောက်ကြလို့ဖြစ်လို့ဆိုင်ရသွားဖြစ်တယ်ဒီဝင်ရတော့မရောက်တော့ဘူးကိုယ်ပေါ်မှာဒီကလေးကိုယ်တွေပေါ့ဗျာဒီပေါ်မှာသွ
မှာသေချာလာတယ်နော်သူနတ်ပြည်ရောက်နေတယ်နတ်သမီးဝိညာဉ်နဲ့ငါရောက်နေပြီလို့မသိသေးဘူးလေခုဒုက္ခနာသူကြည့်ပြီးကလာဖြစ်ပြမြင်ပြီးဒီအဲ့ဒါဘောတာဝန်ကြည့်ရောက်ရောက်ချင်းတည်းဒီကဖြစ်ပြနေတာသိသွားလို့ရှိရင်သူရရှိသေးရဲ့ပို့လိုက်ကလေးကဖြစ်ပြဉာဏ်ကသူ့ဒီပို့လိုက်ပြီရောက်တည်နေတယ်ဒီလိုဘောတာဝန်ကြည့်ပြီအတိညာဟရီတာဘုရားဆိုတော့အိုဒီကအာစိန်ကံပါသွားတယ်ပါပါတော့ပါအာရှင်ကံဆိုတာမပြည့်လို့ကြည့်တယ်အလုပ်ပါကွာ။သဘောကျ?
မပြောလို့ပြောရလုံးပါသွားတာဗျာမြန်လိုက်တာအိုးမြန်နာတော့မပြောနဲ့ဒကာဓမ္မတို့နတ်ညာကကျွတ်တညာမြန်နာမလို့ကျွတ်တကတော့ညာကညာရည်ဟာရရုပ်ဘောနော်ညာဘောမှာကလိကကျွတ်အနာခဏထွေးရတဲ့ချုံဆိုးတဲ့ပုဂ္ဂိုလ်များထွေးတဲ့ကလိမရှိဘူးလားချုံဆိုးတဲ့ပုဂ္ဂိုလ်လည်းကလိရှိတာအဲ့ဒီကလိကဒကာဓမ္မတို့တပြည်သားလို့ရှိတယ်အဲ့ဒါညာဘောအုပ်နတ်ကအဲ့ဒါကိုမရှိဘူးအဲ့ဒါလည်းမရှိဘူးဒီပြန်ကြည့်ရတာလည်းမရှိဘူးအဲ့တော့ညာနှလုံးသွင်းလိုက်ခြင်းလည်းပဲလေညာဒါရီကဖြစ်ပြမင်းဖြစ်ပြမုံဖြစ်ပြဆုံးတဲ့တခါတော့မဲ့ရင်ရှိပါတော့တော့ဖြစ်သူကအဖုံးမရှိလို့ဓမ္မကျကလေးကျိုးစီဖုံးသေးလားညမှာကလေးကျိုးစီမရှိဘူးတခါတော့မှ30နှစ်ခွတ်တာကမဆုံးဘူးလူနာက35ပါးရှိတာကိုဒေသာလောကနခါတန်တာကဆိုဆိုတဲ့တခါတော့မှရည်ရပြီးတော့ဗျာလူတော့ဘယ်ခွတ်တာသာရှိရောနာကြတာအဲ့ဒါသလိရမ်းရှိဘူးသွေးရမ်းရှိဘူးပြေးရမ်းရှိဘူးဆိုတော့တရားဓမ္မတော့စုံနေတယ်မဆုံးမညာမောဖုံးတဲ့တရားတွေကအဖုံးတွေကပွက်နေတာဖြစ်နေကျွတ်တော့ညာကတရားတွေတိုးထွက်ကုန်တာဗဇက်ကထွက်နေတာဟုတ်ဗဇက်ကနေပြီးကောင်းတာလည်းပြောနိုင်တယ်ဆိုးတာလည်းပြောနိုင်တယ်ညာပေါ်မှာဖုံးနေတာတွေကနည်းလာတယ်မဟုတ်ဘူးပြေးရကဖုံးလိုက်သလိကဖုံးလိုက်ကိုယ်ကဖုံးလိုက်ဆိုတော့တော်တော်ညာနေရတရားဓမ္မတွေထိုးရနိုင်နေရအဲ့နတ်ညာကြတာဒီလိုမဟုတ်ဘူးလေဒါလေးဆယ်ခုဖြတ်ခံလိုက်ဒုက္ခနာလဲတဲ့ဒီနေ့ဒါလေးအိဋ္ဌတာပါအစ်စ်ပဲဒါလေးငါ့ကြအစ်စ်ပဲဒါလေးယောဂအစ်စ်ပဲဒါလေးဘေးစင်နေတာအစ်စ်ပဲဆိုပြီးချက်ချင်းမြင်ပြီးကလာမလို့ရှင်လည်းမညာတခါတလားရှင်ကလည်းမှာပဲဆက်ရမှာဒီကမြင်ဘူးလားအဲ့တော့ဥပဒနာမဲ့နဲ့သေလဲဘုန်းကြီးတို့တရားတော်အလုံးတရားဓမ္မတွေကမပူပါနဲ့သဘောရငနာပါနဲ့ဖြစ်ဖြစ်မြင်လို့သေရင်မဟုတ်ပါနဲ့သူတည်းရောက်ရောက်တည်နေပြန်တယ်သောတာပန်ဖြစ်ပါလိမ့်မယ်။မှန်ပါဗျာ။တပည့်ကြ။ဟာအဲ့ဒါကကြီးလာဗျာဆိုလို့ရှိရင်အခုကျိုးစား။အခုကျိုးစားတော့ခေါင်းကပါလိရောမှတ်လာလိုက်။ဒီဆက်ရင်းကျလာလို့ရှိရင်တဲ့ရှိကဝေဒနာတွေဖြစ်ပဲစိတ်တွေဖြစ်ပဲတခုရှုနေတယ်လေဖြစ်ဖြစ်စေကိုပရိပါကကမေနေဝန်တဲ့ရင်းကျတဲ့အစဉ်လေးဖြစ်လာလို့ရှိရင်ဖြင်းတဲ့ပရိပါဝိဇ္ဇာဘာဝနာလဲမင်းတို့ကကြွားတာကြွားတယ်ကြွားရင်ရင်းကျမှာပဲ။ဒီတည်းတည်းကြီးကွာဝိုင်းပါပြန်ရင်းပါပါအဲ့တော့ရင်းကျရင်မင်းကမပြရပါဘူးလေသူ့အကူရင်းကျလာတာသူ့အကူကြောင်းပါလိမ့်မယ်မှန်ပါဗျာဒကာဓမ္မတို့ခမဲနတ်ပါရင်နတ်ပါရင်ဆူတောင်းရတာလားအဲ့ဒါသူ့အကူအချိန်ရောက်လို့နတ်ပါတာလားဘုရားကမင်းတို့ရုံမယ်နော်ဘုရားကပြန်ဒီဥစ္စာမတူးမခဲအောင်ကြည့်ရုံမဲရှိပါတယ်တဲ့နတ်ပါရေတော့ဆိုလို့နတ်တာလားနတ်ချိန်လို့နတ်တာလားဒီမှာလည်းခင်ဗျားတို့ဥပဒနာညာနဲ့သာရှုရှုပြပါတဲ့ရှုခဲ့တော့ဖြစ်ပြပဲမြင်ပါလိမ့်။နောက်သူရင်လာတဲ့အခါကျတော့မကင်ချစ်ပါဖြစ်ပြီးဒီဖြစ်တဲ့ကြီးမရှိတဲ့နေကံကိုသူ့အကူကူပါလိမ့်မယ်။သူ့အကူကူပါလိမ့်မယ်။ဖြစ်ပြပြန်ရှိတာကညီရောတဲ့ကိစ္စပေါ့လေ။ဖြစ်ပြကြီးကဘာကိစ္စလဲ။ဖြစ်ပြကြီးကအဲဖြစ်ပြမရှိတာကသူ့အကူကူလို့နေတယ်ရင်းရင်သူ့အကူကူမှာခင်ဗျားတို့ကကူပါရင်ဆိုလို့မရဘူး။အဲ့တော့သူနာမရူပကျမ်းကဒီနာမရူပကျမ်းကလည်းဒကာဓမ္မတွေပရိပါကကုမင်းနေဝင်ပရိပါရိတဘာဝနာပရိစ္ဆာဇံဒီသင်္ခါရီဒီသင်္ခါရတရားဆိုတဲ့ဖြစ်ဖြစ်ပဲပုံစံပဲသင်္ခါရတရားတွေပါလေလို့ဆုံးပြန်ပဋ္ဌာန်ရည်ဒီအာဇဉ်ရည်တွေပဋ္ဌာန်ရည်ဒီပြေဝင်သွားတယ်ကွာတဲ့အာဇဉ်ရည်တွေဆိုတော့နိဗ္ဗာန်မဲ့ပြေဝင်သွားတယ်ရင်းနာနဲ့ပြေကုန်ရင်းနာနဲ့နိဗ္ဗာန်မဲ့ပြေတော့မရင်နေတော့ကတော့ဖြစ်ဖြစ်မှာပဲဒီညာနေနေပါလေရင်းတော့ပါလေနိဗ္ဗာန်နဲ့ဖြစ်ဖြစ်ပြီးရှိရပဲမပြေးပဲနဲ့နိဗ္ဗာန်နဲ့ပြေးသွားတယ်။ဒါခင်ဗျားတို့ကလောက်ရတာကသူရင်းတော့သူ့ဟာသူပြေးသွားတာ။ဒါပြင်ခင်ဗျားတို့ဘာလို့ရရှိရခင်ဗျားတို့ကလုံနေလို့ပဲရင်းရှိတယ်။ဒါကြောင့်ဝေနာရဲ့ဒီလိုဝေနာဖြစ်ဖြစ်ရှိစိတ်တိတ်တိတ်ကသဘောကျ။ကိုယ်သူ့ဟာသူကူးလိုက်မယ်ဆိုတာတော့သိကြဘူးလား။အဲ့ဒါပြိပါကကမေရေဝံပြိပါဝိဒဘာဝနာပြိစ္ဆဇန်တိသင်္ခါရီဥက္ကမောသင်္ခါရတရားတွေအကုန်စွန့်နေမယ်လေရရမှာလေရှိ။ကျူရဉဏ်ရလာရင်သင်္ခါရတရားဆိုတာတရားမှမင်းနဲ့ဖြစ်ဖြစ်ဒီစွန့်နေတယ်ဖြစ်ဖြစ်မရှိတဲ့ပဲဒီညာဝင်သွားလိမ့်သဘောကျဒါဖြစ်ဖြစ်ကိုရှိရင်ချုပ်လိမ့်ချုပ်ကြည့်ကြတာဖြစ်ဖြစ်မရှိတဲ့နိဗ္ဗာန်ကြီးဒီနေရာရင်ပေါ်လာလိမ့်မယ်ဆိုတာသိကြလားသိကြပါဘူးသက္ကံတိအဋ္ဌင်္ဂတိအဋ္ဌင်္ဂတိအဋ္ဌင်္ဂရဘက်သို့ဝါဖြစ်ဖြစ်မရှိတဲ့ဘက်သို့သက္ကံတိပြေးဝင်သွားပါလိမ့်မယ်လေဥက္ကမဒီမဲ့တွေကရှင်းပါပြီပြေးဝင်နေမယ်ဆိုတာသိကြလားဒါဖြင့်ဓမ္မတွေအမှန်တရားဖို့တန်တယ်ဆိုတာပေါ်လာကြခင်ဗျားတို့လောကဖြစ်ပျက်ရှိဖို့ပဲလိမ္မာမဲ့ပြေးရမဲ့အလုပ်ခင်ဗျားတို့ရှိရမှာဖြစ်ပျက်မြန်ရှိဖို့ပဲရင်းလာရင်ဒီညာလေးပဲပဲပြေးရမလို့ဖြစ်ပျက်ပဲမနေတော့လိမ္မာမဲ့ဘုရားကပြေးတော့
ခင်ဗျားတို့ကိုယ်ရည်ရှိသေးရဒါပြန်ခင်ဗျားတို့ကဖြစ်တဲ့မြင်မှနိဗ္ဗာန်ဝင်မယ်ဖြစ်တဲ့မှမြင်သေးရဘောပါဒီနေ့နိုင်ကြံပူသွားပြီးတော်ကြအောင်လို့